Hello, Mingalawa. A good video, Maro. Did I didn't say get your new? Be happy to map your party. Get us a salaya. Get a matsu in the pine, be happy to map your own, but I'm not buying our old town in a better day or down by Saya. ဆိုင်ကတီရန်နေရှိမယ်ပေါ့နော်ပထမတော့တခုကနေပဲစလိုက်မယ်ပေါ့နော်ဒေါင်းကနေပဲစလိုက်မယ်ဒေါင်းမှာဆိုရင်ပထမအောင်ဆုံးတိထားရရမယ်အကြောင်းအရာလေးကကျတော့ဒီဘိုးကန်ဆောင်ဒေါင်းနဲ့အဝန်ကန်ဆောင်ဒေါင်းဆိုတဲ့ဟာလေးပေါ့နော်ကျွန်တော်ပုံကန်လေးကြည့်ကြအောင်ဆဝိုင်းတစ်ခုရှိတယ်ဆဝိုင်းတစ်ခုဆဝိုင်းဆိုတာတော့ဒါအမတ်တစ်ခုကနေကော်ဝေးတူရဲ့အမတ်တွေကိုဆွဲထားရတာပေါ့နော်အ
ဒီတော့နှစ်ခုရဲ့ဒီအလေးလေးတောင်းလေးတခုဒီတောင်းနှစ်ခုရဲ့ဆက်ဆက်ချက်ကိုနော် ဒီတောင်းနှစ်ခုရဲ့ဒီအလေးလေးတောင်းလေးတခုဒီတောင်းနှစ်ခုရဲ့ဆက်ဆက်ချက်ကိုတို့ပြောပြထားတာပေါ့နော်အဲတောင်းနှစ်ခုရဲ့ဆက်ဆက်ချက်ကထူးဆန်းစွာနဲ့ပဲဒီမှာကြည့်လိုက်လို့ရှင်တော့အနီရောင်းပို့ကြီးမှန်တော့သိရပေါ့နော်အဲကဲတို့နှစ်ခုနိုင်ရှင်ကြီးကြီးအောင်ဘယ်ဟာဘလောက်ပို့ကြီးရလဲဆိုပြီးတော့နော်နိုင်ရှင်မယ်ဆိုတော့တစ်ခုတစ်ခုနဲ့သွားပြီးတော့ထည့်ကြည့်လိုက်မယ်အဲထည့်
ခန်းဆောင်တောင်းရဲ့နှစားရှိတယ်ပေါ့နော်ဒီရဲ့အမ် angle at the center ဒီကောင်ကျတော့ angle at the second friends လို့ပြောမှာပေါ့နော်အဲ့ဒါဆိုတော့ဒီတို့တို့နှစ်ခုမှာတူညီတဲ့အဝန်ပိုင်းတစ်ခုကနေခန်းဆောင်ထားတယ်ဆိုတဲ့အချက်လေးရှိလိမ့်မယ်ပေါ့နော်ကဲပို့ပြီးတော့မှနားလဲပါအောင်လို့ဒီပုံလေးကြည့်ပြီးတော့မှကြည့်ကြည့်ရအောင်ပေါ့နော်ဒီပုံမှာဆိုရင်အလေထက်က130ပို့ခန်းဆောင်တောင်းအဝန်ခန်းဆောင်တောင်းက55ပါ55ကိုရွှေ့လို့ရတယ်ကျက်တလောက်ရွှေဒါဒီတန်ဖိုးက55ကြီးပဲဒါလည်းမျိုးပြောတာပေါ့နော်ဒါပေမဲ့ဒီဘက်တော့မရောက်လာနဲ့ပေါ့ဒီဘက်ရောက်လာလို့ရှင်တော့မရတော့သူကအဝန်ပိုင်းတစ်ဖက်တည်းမှာပဲဟိုတူညီတဲ့အဝန်ပိုင်းရဲ့ direction တူရမယ်ပေါ့ပြောရလို့ရှင်နော်အဲယူတဲ့ down က facing direction ကတူရမယ်ဒီမှာ level highlight လို့ရှင်ဒီမှာ229ဆိုရင်220စုံကနန်းလောက်လိုက်မယ်နော်236ဆိုအပေါ်က138 degree တယ်နော်အတူတူပဲအပေါ်တူဒီဘိုးကန်ဆောင်တော့ဒီဝန်တန်ဆောင်တော့အမြဲတမ်းနှဆရှိတာကိုဒါတော့ပြီးတော့မှဒါတတိထားကြည့်ရမယ်ပေါ့နော်ဒါဒီလိုပုံစံနဲ့မြင်ရမယ်နောက်ထပ်ကတခြားဒီလိုပုံစံနဲ့မြင်ရမယ်ပေါ့နော်ဒါဆိုရင်ကနံပါတ် 1 theorem လေးကိုရရှိမှာဖြစ်ပါတယ်ဘိုးကန်ဆောင်တောင်းဆိုရင်ဒါဘိုးကန်ဆောင်တောင်းဆိုရင်ဒါဝန်ကန်ဆောင်ဒါတစ်ချက်ပေါ့နော်ပြီးတော့နောက်ထပ်ကဘိုးကန်ဆောင်တောင်းကိုယူတဲ့ခါကျရင်အမှတ်ကိုအဝေးယူတာမျိုးပေါ့နော်ဒီလိုအဝေးယူတဲ့ခါကျရင်ဒါကြီးကဘိုးကန်ဆောင်တောင်းပေါ့အဲ့ဒါဆိုရင်အဝန်ခန်ဆောင်တောင်းဒီရဲ့ဒီကြားရတောင်းလေးဖြစ်မှာအတူလည်းပဲနှစားဖြစ်မှာဖြစ်တယ်ပေါ့လေနော်အဲ့အဲ့ဟာကျတော့တူညီတဲ့သူ့ရဲ့အဝန်ပိုင်းကဒီကနေခန်းဆောင်ထားတဲ့အဝန်ပိုင်းရက်နေထွက်သွားတာပေါ့နော်နောက်တစ်ပုံတစ်ပုံကကျတော့ဘိုးကန်ဆောင်တောင်းကဒါလေးပဲထားပါရနော်နောက်ထပ်အဝန်ခန်းဆောင်တောင်းကိုသူ့နဲ့ဒက်ဒီတိုက်ရိုက်မှာတွားယူလိုက်တဲ့အခါမျိုးလည်းရှိနိုင်တယ်ပေါ့နော်ဒီတိုက်ရိုက်မှာတွားယူလိုက်တဲ့အခါမျိုးဒါမျိုးလည်းမြင်ရမယ်ပေါ့ပြီးတော့နောက်ထပ်ပုံတစ်မျိုးကကျတော့ဘိုးကန်ဆောင်တောင်းနဲ့အဝန်ခန်းဆောင်တောင်းပေါ့နော်ဒီဟာဒီသူ့ရဲ့နှစရှိလိမ့်မယ်ပေါ့နော်အဲ့ဒီပုံ၄ပုံစလုံးကိုအကွက်မြင်ထားနိုင်ရမှာဖြစ်တယ်ပေါ့လीနော်ကဲဒါဆိုနံပါတ်2တွားလိုက်မယ်ကဲနံပါတ်2ကတော့စောင်းအိုင်းချမ်းထဲမှာရှိတဲ့တောင်90ဒီဂရီဒါကတော့ဒူဒူဆန်ပြောနေကြတာမလို့ဘာကြောင့်လဲဆိုတော့ဒီရဲ့စောင်းအိုင်းတစ်ခုရဲ့ခဏဘဟုခန်းဆောင်တောင်းကြီးရတာဒါဒီ180ဒီဂရီဖြစ်ခဲ့တဲ့အခါကျရင်ဒီထဲမှာရှိတဲ့တောင်းကသူရဲ့တက်ွက်ပဲသူရွေးချက်လို့မရတော့90ဒီဂရီအဲ့ဒါကိုအခွင့်ကောင်းယူပြီးတော့မှနောက်ထပ်စင်ပွား theorem တစ်ခုနေနဲ့တွဲမှတ်လိုက်တာပေါ့နော်စောင်းဝိုင်းချန်ထဲမှာရှိတဲ့တောင်းလေးအကုန်လုံးဒီ90ဒီဂရီဖြစ်ပါတယ်တဲ့အဲ့ဒါဒီဒုတိယဟာလေးဖြစ်မှာဖြစ်ပါတယ်ခဏလိုမျိုးပဲပေါ့နော်ဒီရဲ့ဘိုးကန်ဆောင်တောင်းကို180ယူလိုက်လို့ရှင့်အထက်တက90ဖြစ်သွားတာပေါ့နော်အဲ့ဒီတဘောတရားကိုပြောတာဖြစ်ပါတယ်အမြင်တောင်းအောင်ဒီရဲ့ပုံလေးကြည့်ကြည့်လိုက်ပေါ့နော်ဒီပုံလေးမှဆိုရင်ဒီပုံလေးမှာဆိုရင်90ဒီဂရီကလုံးဝမပြောင်းဘူးဒီမှာဆောင်းဝိုင်းချမ်းညာကြိုက်တဲ့လောက်ပြောင်းမနော်ဒီတက်မှာလည်းပဲ90ဒီဂရီကလုံးဝမပြောင်းဖြစ်ပါတယ်ဒါ theorem 2ဖြစ်ပါတယ်
category number 2 ပြီးတော့ now category number 3တော့မယ် category number 3อ่ะကြတော့သူอ่ะဆိုဝိုင်းအချမ်းတစ်ဖက်တည်းမှာရှိတဲ့တောင်းတွေအကုန်လုံးအတူတူပဲတကယ်အဲ့ဒါလေးလည်းပုံလေးနဲ့ပြပေးပါမယ်ဆိုဝိုင်းတစ်ခုရှိတယ်ဆိုဝိုင်းတစ်ခုရှိတယ်မတ်နှစ်ခုယူလိုက်ပေါ့အမတ်နှစ်ခုယူလိုက်လို့ရှင်အဲ့ဒီမတ်နှစ်ခုဆက်လိုက်ဆက်လိုက်ခြင်းအပြင်ကဒီရဲ့ဆဝိုင်းကြီးဒီနှစ်ပိုင်းပိုင်းွားစီတယ်ပေါ့နော်အပေါ်ပိုင်းနဲ့အောက်ပိုင်းဒီမှာနှစ်ပိုင်းပို့ပြီးတော့ထင်ရှားအောင်ဆဝိုင်းလို့ဖြတ်ပြလိုက်မယ်ဆဝိုင်းလို့ဖြတ်လိုက်တဲ့အခါကျရင်ဒီလိုမျိုးပေါ့နော်အပေါ်တစ်ချမ်းနဲ့အောက်တစ်ချမ်းနှစ်ပိုင်းဖြစ်သွားပြီအဲ့ဒီရဲ့အပိုင်းကြားတဲ့အပိုင်းတစ်ဖက်ထဲမှာဆိုရင်ကိုကနောက်ထပ်ဒီရဲ့အမှတ်တစ်ခုကနေစပြီးတော့မှဒီအပေါ်မှာအမှတ်တစ်ခုကြိုက်ရဲ့အမှတ်တစ်ခုယူလိုက်ယူပြီးတဲ့အခါကျရင်ဒေါင်းလေးတစ်ခုလှုပ်လိုက်ဒေါင်းလေးတစ်ခုလှုပ်လိုက်အဲ့ဒီတောင်းဒီနောက်ထပ်တခြားအဲ့ဒီတခြားနေရာမှာလည်းအမတ်တစ်ခုယူပြီးတော့မှအဲ့ဒီအမတ်နှစ်ခုကနေပဲပြန်ပြီးတော့မှထွက်သွားလိုက်ပေါ့နော်ထွက်သွားလိုက်လို့ရှိရင်ရတဲ့တောင်းဒီအကုန်လုံးဒီအတူတူပဲတယ်နောက်ထပ်တောင်းတောင်းလုံးမယ်ဆိုရင်လည်းပဲတူညီတဲ့တောင်းတစ်ခုပဲရမှာဒီမှာဆိုရင်မယုံဆိုရင်ဒီမှာတိုင်းကြည့်လို့ရတာပေါ့နော်အဲတစ်ထက်တည်းသွားကြတာတွေ့ရလိမ့်မယ်တောင်းကအဲ့ဒီမှာတစ်ထက်တည်းပဲကြာတွေ့ရတယ်ပေါ့နော်အဲ့ကြောင့်မလို့တူဒီအမတ်တစ်ခုကနေထွက်သွားတယ်နောက်ထပ်အမတ်တစ်ခုမှလာဆုံးတယ်အဲ့ဆုံးတဲ့အမတ်နဲ့စားတဲ့အမတ်ကလည်းပဲသူ second press မှာရှိလို့ရှင်ပြီးတော့သူတို့ကစဝိုင်းရဲ့တစ်ဖက်တစ်ချမ်းထဲမှာပဲရှိလို့ရှင်အတူတူပဲလို့ပြောတာပေါ့နော်အဲ့ဒါကိုတော့သူ theorem များဆိုရင်က angle in the same segment လို့ခေါ်တာပေါ့နော်အပိုင်းတစ်ဖက်ထဲမှာရှိတဲ့တောင်းတွေအကုန်လုံးအတူတူပဲဆိုတဲ့အချက်လေးဖြစ်ပါတယ်အဲ့ဒီဘက်မှာတူသလိုဒီဘက်မှာရှိတဲ့ဟိုအချမ်းလေးမှာလည်းပဲအဲ့လိုမျိုးဆွဲလို့ရှင်လည်းပဲတောင်းတွေတူမှာဖြစ်တယ်ပေါ့လीနော်ဒီကနေဒီတောင်းအကြီးပေါ့နော်ဒီကတော့ပြီးတော့နောက်ထပ်ဒီကနေဒီထပ်ပြီးတော့မှထွက်လို့ရှင်လည်းပဲတောင်းကတူညီတဲ့တောင်းတစ်ခုပဲရမှာဖြစ်တယ်ပေါ့လीเนาะဒါတော့တတိယ theorem ဖြစ်ပါတယ်ကဲတတိယ theorem ကဒီပုံလေးကိုတေချာလေးကြည့်ပြီးတော့မှဒီမှာဆိုရင်ပုံကအပေါ်ဘက်မှာရာရေတောင်းတစ်ခုရွေးထားတာအောက်ဘက်မှာလည်းပဲအဲ့ဒီတောင်းတစ်ခုကတူတူပဲပေါ့เนาะဆိုလိုချင်တာဒီဒီအောက်ကတောင်းတစ်ခုလည်းပဲဒီအောက်ကတောင်းတစ်ခုလည်းပဲတူမှာဖြစ်တယ်ပေါ့เนาะဒီအောက်ကတောင်းတစ်ခုလည်းပဲဒါသူကလိပ်ပြတောင်းလို့တော့တချို့ကြတော့ပြောကြတယ်တူမှာလည်းပဲတူညီတဲ့ဒီရဲ့တောင်းဆိုရင်ဒီရဲ့အဝန်ကနေတူညီတဲ့အဝန်ကနေခံဆောင်ထားရတယ်ပေါ့နော်ဒီဘက်ကနေထွက်တယ်ဒီမှာဆုံးတယ်အဲ့ဒီရဲ့ဟာလည်းဒီဘက်ကနေထွက်တယ်ဒီမှာဆုံးတယ်အတူတူပဲပေါ့နော်အပေါ်80နှစ်ကျတော့ဒီအပေါ်80နှစ်ကျတော့ဘယ်ကနေခံဆောင်မလဲဆိုရင်က80နှစ်တောင်းကကျတော့ဒီအစိမ်းရောင်ဒီကနေခံဆောင်မှာပေါ့နော်ဒီကနေဒီအဝန်ညက်နေခံဆောင်ထားတဲ့တောင်းကြီးပေါ့နော်အဲ့ဒါကော့ကအဝန်ကနေပဲကြီးကြီးဆောင်းဆောင်းအပြက်ကနေပဲကြီးကြီးနှစ်ခုလုံးအတူတူပဲဖြစ်ပါတယ်ကဲဆက်လက်ပြီးတော့ another theorem တစ်ခုဖြစ်တယ် theorem number 4လေးတွင်ရော theorem number 4ကတော့ဆောင်းဝိုင်းတစ်ခုမှာရှိတယ်ဆောင်းဝိုင်းတစ်ခုထဲမှာကြာရအမတ်၄ခုယူလိုက်ယူပြီးတော့မှဆက်လိုက်ပေါ့နော်အဲကြာရအမတ်၄ခုယူလိုက်မယ်ယူပြီးတော့မှဆက်လိုက်အောင်အဲဆိုရင်ဒီရဒါရစတုဂံတစ်ခုဖြစ်လာတယ်ပေါ့နော်ဒီစတုဂံဒီရိုးစတုဂံမဟုတ်ဆောင်းဝိုင်းဘက်မှာရှိတဲ့စတုဂံဖြစ်တဲ့အတွက်ကြောင့်မလို့ဆောင်းဝိုင်းတွင်းကြစတုဂံလို့ခေါ်မယ် cyclic correlator ပေါ့ cyclic correlator မှာထူးခြားထူးခြားတာကတော့သူကမျက်နှာချင်းဆိုင်ဒီတောင်းတစုံပေါင်းလို့ရှင်180ဒီဂရီရှိတာ180ဆိုတော့ဟိုသူက180ဆိုတာဒီ line တစ် line နဲ့သွားတူတာပေါ့เนาะ Okay ပေါင်းကြည့်ကြည့်အောင်ဒီတောင်းကိုယူမယ်ဒီတောင်းကိုယူမယ်ဒီတောင်းကိုယူပြီးတော့ဒီဘက်ကတောင်းကိုလည်းယူပြီးတော့มาပေါင်းကြည့်ကြည့်မယ်ပေါ့เนาะဒီတောင်းနဲ့ဒီတောင်းကိုဆက်ကြည့်ကြည့်အောင်မဆက်ကြည့်လိုက်လို့ရှင်တိတာပါတယ်သူကဒေါင်းဖြောင်းကြီးဖြစ်သွားတာပေါ့180ဒီဂရီဖြစ်သွားတာအဲပြီးတော့နောက်ထပ်အဲ့လိုမျိုးပဲဒီဘက်မှာဖြစ်တယ်လို့ဟိုဒီဘော်ဘက်ကဒီဒေါင်းနှစ်ခုကလည်းပဲအဲ့လိုပေါင်းလို့ရှင်180ဒီဂရီပဲဖြစ်တာပေါ့နော်ဒီနှစ်ခုလည်းယူပြီးတော့မှဆက်ကြည့်ကြည့်အောင်ဒီဒေါင်းကိုယူပြီးတော့နောက်ထပ်ကဒီအောက်ကဒေါင်းနဲ့ဆက်ကြည့်ကြည့်မယ်ပေါ့နော်ဒီအောက်လဲလိုက်မယ်ဒေါင်းလေးလဲပြီးတော့မှတပောင်းကြည့်လိုက်မယ်ရှိတာကိုတွေ့ရမှာဖြစ်ပါတယ်ပေါ့နော်ကဲအဲ့ဒါဆိုရင်ပို့ပြီးတော့မှမြင်တောင်ကဲဒီမှာ GeoGebra software ထဲမှာလည်းတွားကြည့်ကြည့်မယ်ပေါ့နော်ဒီမှာဆိုရင်ကအဲ့မှာမြင်တာပါတယ်ပေါ့69ဆိုအောက်က87ပေါ့နော်ဟိုဘက်နဲ့ဒီဘက်ကပေါင်းလက်ကအမြဲတမ်း180ဒီဂရီဖြစ်တာတွေ့ရတယ်ပေါ့နော်ဒီနေရာမှာကိုကကြိုက်တဲ့နေရာအမှတ်၄ခုကိုကြိုက်တယ်လို့ရွှေ့လို့ရတယ်ဒီတောင်းနေရာတော့ထောင်းနေရတော့ပြောင်းလိုက်မယ်ဒါပေမဲ့သူတို့ရဲ့ခဏပြောတဲ့ဆက်ဆက်ချက်တွေလုံးဝမပြောင်းဘူးပေါ့နော် SNAT နှစ်ခုကို
Ninile Eurosian, Augatia, Tonsanama, Conesso, Poa Lizato, Pangin, Tiasha, Bono, Dalu Sulura Pipare, Daros of Wine Twinja, Stuga and Dema, Shima Man, I wanna saw wine tema, Holo, Amalegua, let's saw wine tema, she nibble Durevona, Uma, the Cho, oh, Theorem go dona de la mu, Amagadima, the Ku, Naku, Tongu, Legu, Tamuzo, no, a Pipu, one, the Ashes City. Get out of your never leave Chipare. ตัวเนี่ยตีรันเนี่ยแบบฟอยเนี่ยเส้นบอดี้รันลูกพี่มาวะเนาะดีกว่าเลยอ่ะเราตัวจริงๆเนี่ยน้องหัววูขนาดเราอ่ะดีเมียนเนี่ยเช่นใจปองลูแต่ยังเชื่อใจยาร์เลยหาวมาตัวแต่ยังเชื่อใจยาร์เลยหาวมาตัวที่แบบเสื้อสวยไรเดาวะน่าจะแต่พักก็เสื้อสวยไรเดาเสื้อสวยไรเดาก็จะรอขนาดเราอ่ะดีเอ็ดดาวน์เลยบ่ดีอ่ะพี่มาพี่ลาเร่ดาวน์เลยอ่ะตัวอ่ะที่แบบก็ตัวเองที่ดาวน์เลยดีแต่แบบก็ดาวน์เลยเนี่ยตัวเราไม่รู้มา
ူးတူးစဉ်းစားတော့မဟုတ်ဘူး။ဘာကြောင့်လဲဆိုတော့သူနဲ့သူ့ရဲ့အရှိတတရဒီမျက်နှာချင်းဆိုင်နဲ့ပေါင်းလို့ရှိရင်ဒါဒီခဏက180ရခဲ့တာပေါ့နော်။သူနဲ့ဒီဘေးနားပေါင်းတာလည်း180ပဲလေ။ဘာလို့လဲ?သူက line တစ် line ဖြစ်နေတာဆိုတော့အဲ့ဒါတိတ်ပြီးတော့မှပြောစရာမလိုတော့ဘူး။သူက exterior ဆက်ဆွဲတဲ့ point ဆက်ဆွဲလို့ဖြစ်လာတဲ့တောင်းဒီအထဲထဲကတစ်ခုကျော်ပေါ့နော်။တစ်ခုကျော်မျက်နှာချင်းဆိုင်နဲ့တွားပြီးတော့မှသူက opposite interior နဲ့တွားပြီးတော့မှသူမှာပေါ့နော် exterior နဲ့ opposite interior နဲ့တွားတူရဖြစ်ပါတယ်ဒီမှာဆိုရင်လည်းပဲ position ကအားလုံးအဲဒီဘက်ကိုဆက်ဆွဲလို့ရှင်ဖြစ်လာတဲ့တောင်းကအဲတောင်းဆိုရင်နောက်ထပ်အနာတနာကိုဆက်ဆွဲကြည့်အောင်ကဲလို့ဒါဒီ line ကြောင်းကိုဆက်ဆွဲလို့ရှင်ဖြစ်လာမယ့်တောင်းဒီဒီဘက်ကတောင်းအဲ့ဒီတောင်းဒီသူ့ရဲ့ဘေးရဲ့အရှေ့အတောင်းပေါ့နော်ဘေးအရှေ့အတောင်းဆိုဒီတောင်းနဲ့တွားပြီးတော့မှတတူမှာဖြစ်တယ်ပေါ့လीเนาะအဲ့လိုမျိုးပဲကိုကဆက်၄အနား၄ဘက်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ exterior လည်း၄ဘက်ဆက်ဆွဲလို့ရတယ်ဒီဘက်ဆက်ဆွဲတာဖြစ်စေသို့မဟုတ်လို့ရှင်ဒီဘက်ဆက်ဆွဲတာဖြစ်စေဖြစ်လာတဲ့တောင်းပေါ့နော်ဒီဘက်ဆက်ဆွဲလည်းရတယ်အနာတနာကိုဆက်ဆွဲလို့ဖြစ်လာတဲ့အပြင်တောင်းကြီးဒီတောင်းကြီးဒီအသွင်းမျက်နှာချင်းဆိုင်ဆိုတော့သူ့ရဲ့အသွင်းရဲ့မျက်နှာချင်းဆိုင်ကဒီတောင်းနဲ့တွားပြီးတော့မှတူမှာပေါ့နော်အဲ့ဒါမျိုးလေးကြည့်တတ်မယ်ပြီးနောက်တစ်ခုကကျတော့ဒီဘက်ကိုလည်းဆက်ဆွဲလို့ရတယ်ကဲလို့ဒီဘက်ကိုဆက်ဆွဲရရှိတော့ဖြစ်လာတော့ဒီရဲ့တောင်းဒီသူရဲ့အသွင်းရဲ့မျက်နှာချင်းဆိုင်ဒီတောင်းနဲ့တွားပြီးတော့မှတူမှာဖြစ်တယ်ပေါ့လीเนาะဒါကတော့ theorem number 4လေးဖြစ်ပါတယ်ကဲ theorem 5ခုပြီးပါပြီတန်းချင်းနဲ့ပတ်သက်ဟာတွေတွားရအောင်တန်းချင်းကပထမဆုံးဒီတန်းချင်းနဲ့ဒီရောမဲ့ဟာလေးတခုရှိရပေါ့နော်တောင်းနဲ့ပတ်သက်ပြီးတော့မှတန်းချင်းနဲ့ဒီ quadrilateral တွားရမှာသူကတော့တတိကံပုံစံမျိုးပဲစောင်းဝိုင်းတစ်ခုရှိတယ်စောင်းဝိုင်းတစ်ခုမှာအဲ့မှာအမက်လေးတစ်ခုမှာလာပြီးတော့မှထီးတဲ့ line တွေတစ် line ရှိတယ်ပေါ့เนาะ tangent ဆိုတာအမှတ်တစ်ခုမှာပဲထီးတဲ့ဟာကိုပြောတာဘူးเนาะအဲ့မှာနှစ်ခုမှာဖြစ်ရင်တော့ secant line ဖြစ်သွားတယ်အဲ့ဆို tangent တစ်ခုရှိတယ်အဲ့ဒီ tangent နဲ့ပြီးတော့နောက်ထပ်ကဒီအမှတ်အဲ့ဒီအဲ့ဒီအမှတ်ကိုပဲပေါ့เนาะဒီအမှတ်ကိုပဲနောက်ထပ်ဖြတ်တဲ့ cot လေးတစ်ခုရှိမယ်ပေါ့เนาะဒီအမှတ်တစ်ခုကနေဆက်လိုက်လို့ရှင် line လေးတစ် line ထွက်မယ်ဆိုရင်ဒီဂျားထဲမှာတို့နှစ်ခုဂျားထဲမှာရှိတဲ့ down လေးပေါ့เนาะ horia ဂျားထဲက down လေးဒီ down လေးဒီဘာနဲ့တတ်တူမှာလဲဆိုတော့တစ်ဖက်မျက်နှာချင်းဒီရဲ့နောက်ထပ်တစ်ဖက်မှာဆွဲလိုက်လို့ရှင်ဒါကြီးဒီ segment တစ်ခုလိုမျိုးဖြစ်သွားတာဆိုတော့အဲ့ဒီရဲ့အမှတ်နှစ်ခုကနေပဲအဲ့ဒီရဲ့အမှတ်နဲ့စာဒီမှာပုံလို့ဖြစ်လာတဲ့ဒီရဲ့ down လေးဒီလည်းပဲအဲ့ဒီ down တစ်ခုအတူတူပဲလို့ပြောတာပေါ့နော်ဒါလေးကတော်တော်လေးတော့ဟိုဟိုဟာဖြစ်တဲ့ဟာလေးပေါ့နော်အဲဒီကြီးရတာလေးကတမျိုးလေးပေါ့ကြည့်ရတာလေးကမျက်လုံးရှုပ်နိုင်တယ်အဲ့ဒါဆိုဒီမှာတွားပြီးတော့ကြည့်ကြည့်လိုက်လို့ရှင်လည်းပဲတကယ်တစ်ထက်တည်းတွားပြီးတော့မှတူတာတွားတွေ့ရလိမ့်မယ်ကဲအဲ့ဒါဆိုရင်ဒီရဲ့ဟာလေးကိုကြည့်တတ်ဖို့ဆိုရင်ကသူကလက်နှစ်ချောင်းနဲ့ဆိုတော့ကိုလက်နှစ်ချောင်းကဒီတောင်းနဲ့ဒီတောင်းကအတူတူပဲအဲ့ဒီတောင်းတစ်ခုဒီလိုလေးတွားပြီးတော့မှဘူးလိုက်တဲ့ပုံစံမျိုးနဲ့တူတယ်ပေါ့နော်ကြည့်ကြည့်လိုက်လို့ရှင်အဲ့ပုံစံမျိုးတွားတွေ့ရတာဖြစ်တယ်ဒီဘက်မှဒီလိုမျိုးအဲနော်ဒီဘက်တောင်းဒီဘက်ကတောင်းအဟောင်းနဲ့တူတယ်တန်းချက်နဲ့ဒီကလက်ကိုလက်နှစ်ချောင်းလက်နှစ်ချောင်းလို့ယူစားလိုက်ပါတော့ဒါလက်နှစ်ချောင်းဒါလက်နှစ်ချောင်းပြဒါလည်းနောက်ထပ်လက်နှစ်ချောင်းပါတော့အဲအဲ့လိုတော့ပူထားတဲ့တောင်းမျိုးနဲ့သွားပြီးတော့မှတူတာဖြစ်တယ်ပေါ့လေနော်ဒါတော့ tangent နဲ့ alternate segment theorem လို့ခေါ်တာပါတော့ကဲ alternate segment ကတော့ဒီမှာနှစ်ပိုင်းပါတော့သူကတော့ဒီဘက်ကအစင်းရောင်လေးတွားကြည့်လို့ရှင်အစင်းရောင်ဘက်ကဒီ tangent နဲ့ခဏတော့ငါပုံစံမျိုးဆိုရင်ခဏပုံစံမျိုးဆိုရင်အစင်းရောင်မဟုတ်ဘူးသူကလိမ်မောင်ဖြစ်တော့မှာပါတော့လိမ်မောင်ဆိုခဏဒီလိုမျိုးပုံစံမျိုးအဲနော်လေမောင်ရောင်တောင်းဒီဒီဘက်က40နဲ့တော့တူပြီးတော့မှဒီဘက်ကတွန်နှစ်ဖက်ပြထားတာပေါ့နော်ဟိုဘက်89ကလည်းပဲဟိုအောက်ဘက်ကကောင်တောင်းနဲ့တွားပြီးတော့မှတူမယ်လို့ပြောပြထားတာပေါ့နော်ဒီဟာလေးကိုလိုက်ပြီးတော့မှကစားကြည့်လို့ရတယ် tangent ဆိုတဲ့ကောင်ကိုနေရာလဲတော့ change ကြည့်လို့ရတယ်ပေါ့နော်ကဲဆိုတော့ alternate segment theorem တော့ရပါပြီ tangent နဲ့ပတ်သက်လို့နောက်ထပ်တစ်ခုပေါ့နော်နောက်ထပ်အရန်နာမည်ကြီးတဲ့တစ်ခုကတော့ tangent နဲ့ radius နဲ့ဆက်ဆက်ချက်တည်းရဲ့အဲ့ဒါလေးကိုအထပ်ပြီးတော့မှပြောပြပါမယ်။ဒီက tangent line တစ်လိုင်းရှိမယ်ပေါ့နော်။
tangent line เนี่ย ဒီရဲ့ radius เนี่ย ပေါ့ radius ဆိုတာက အဲ့ဒီ amount တစ်ခု ဒီ ठी တဲ့ point of contact เนี่ย ဒီရဲ့ amount နဲ့ ဆက် လိုက် လို့ရှင် ရတဲ့ radius ဒီ အမြဲတမ်း tangent เนี่ย 90 degree ရှိရတယ် အဲ့ဒီ ချက် လေးကလည်း ပုံမှန် ဆိုရင် ဒါ ဟို ball လုံး ညအ ရန် လုံး တဲ့ အခါကျ အမြေပြင်ပေါ်မှာ ठी တဲ့ amount က တက်မှတ်တယ် ရှိရပါ ဘော နော် အဲ့ဒါ ball လုံး ရဲ့ လေ တက်တဲ့ ညနေ ဟို မြေပြင်ကို တောင်းမှတ်ကြရတယ် ဆိုတဲ့ အဓိပ္ပာယ် ပြောချင်တာ ဖြစ်တယ် ပေါ့လी နော် ဒါက လည်း အဲ့လို အဓိပ္ပာယ် နဲ့ တွား ပြီးတော့ မှာ မြင်လို့ ရတယ် ပေါ့ နော် ဒါက တော့ ပထမ အဆုံး tangent နဲ့ radius က 90 degree ရှိတယ် ဆိုတဲ့ အချက် လေး ပေါ့ နော် ပြီးတော့ နောက်ထပ် တစ်ချက် က ကြတော့ အပြင် amount တစ်ခု ကနေ နေ ပြီးတော့ မှာ ဒီ ဆက် ဝိုင်း ပေါ် ကို tangent ဘယ် နှစ်ခု ဆွဲ လို့ ရလဲ ဆိုတော့ နှစ်ခု ဆွဲ လို့ ရတယ် ပေါ့ နော် tangent က တစ်ခု အလား တူ ပုံစံ မျိုး ပဲ နှစ်ခု ပေါ့ နော် အဲ့ နှစ်ခု ကလည်း ပဲ အကွာ ဝေး တူတူ ပဲ တဲ့ ဒီနှစ်ခုဒီအကွာဝေးဒီကနေဒီထီပေါ့နော်အကွာဝေးကတဆယ်ရှိရဆိုရင်ဒီကနေဒီထီလဲအကွာဝေးတဆယ်ရှိရအဲ့ဒါကတော့ကိုကမြင်တာပါတယ်ဒီပုံညို့ဒီဘက်လှည့်ပြီးကြီးလိုက်လို့ရှင်ဒါရေကဲမုံဂရော့လို့မျိုးသွားတူတယ်ပေါ့နော်ရေကဲမုံဂရော့ဒီရေကဲမုံထည့်ထားတာအပေါ်အလုံးကြီးဆိုရင်ဒီရေကဲမုံဂရော့ရဲ့အကွာဝေးနှစ်ခုကအတူတူပဲဒါလည်းမှတ်ရလွယ်တယ်ပေါ့နော်အဲ့ဆိုတော့ပြီးတော့နောက်တ
တ်လို့နောက်ထပ်မရမယ် tangent နဲ့ပတ်သက်တဲ့ theorem လေးဖြစ်ပါတယ်။ algebra software ထဲမှာသွားပြီးတော့မှကြည့်ကြည့်အောင်ပေါ့နော်။ဒီမှာဆိုရင်မြင်သားပါတယ်။အမတ်အပြင်မတ်တစ်ခုကနေပြီးတော့မှဒီ set y ပုံကို tangent မြင်နှစ်လိုင်းဆိုရင်ပြီးဒီမှာလည်းကြည့်ကြည့်လို့ရတယ်။နှစ်ခုလုံးက tan point x ဆို tan point aqua ray ကအတူတူပဲပေါ့နော်။ဘယ်နေရာပဲဖြစ်ဖြစ်ဒါလေးကတော့ aqua ray တူတဲ့အချက်ဖြစ်တယ်။နောက်တစ်ခုကကျတော့ခဏတုန်းက bisector ပေါ့ angle bisector မြင်းလေးတစ်ခု angle bisector ရှိမယ်ဒီအပြင်ကအမှတ်နှစ်ခုကိုတူညီတဲ့အကွာဝေးနဲ့ပိုင်းဖြတ်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ဒီမှာ tangent က radius နဲ့ tangent နေအမြဲတမ်း 90 degree ရှိတယ်ဆိုတော့အချက်လေးဖြစ်တယ်ပေါ့လीနော်ဒါဆိုရင်တော့ cycle က angle နဲ့ပတ်သက်တဲ့တီတင်တိထိုက်တဲ့ဒါအောင်ပိုင်းဆိုင်ရတဲ့အကောင်လုံးတီးသွားလို့ပြောလို့ရတယ်ပေါ့နော်နောက်တစ်ခုကတော့အနာရေရှိုးတွေအကြောင်းသွားရအောင်ပေါ့နော်အဲဒီနေ့ဒီဗီဒီယိုလေးအတွက်ကြော်ညာလေးကတော့ IGCSE အဲ Pure Math O Question Practice Class လေးတစ်ခုပေါ့နော်အဲ့ဒီ class လေးကတော့ဒါ IGCSE လေ့လာနေတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ join တဲ့ class လေးတစ်ခုဖြစ်တယ်ဒီမှာဆိုရင် exam practice question တွေအကောင်လုံးကိုသွားပြီးတော့တပုတ်ချင်းစီသေးစိတ်ကိုယ်တိုင်လေ့ကျင့်လို့ရမယ်class လေးဖြစ်တယ်ပေါ့လीเนาะအသေးစိတ်စိတ်ဝင်စားလို့ရှင် join ကဒီအောက်မှာလဲ description ထည့်ပေးထားတယ်ပေါ့เนาะအဲ description ထဲမှာလဲအသေးစိတ်သွားပြီးတော့မှလက်သက်ကြည့်ကြည့်လို့ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကဲအနားနဲ့ပတ်သက်တဲ့ပထမတစ်ခုတွားရအောင်ပေါ့เนาะပထမတစ်ခုကတော့ဒီမှာပုံလေးနဲ့ပဲဒီမှာကြည့်ကြည့်လိုက်တာနဲ့တန်းပြီးတော့မှမြင်သားပါတယ် तू ကစောင်းတစ်ခုကနေမှဒီတောင်းလေးတစ်ခုဆွဲထားတယ်ပေါ့เนาะဘဝကနေဘဝခံဆောင်တောင်းတစ်ခုဆွဲထားတယ်ဆိုရင်အဲ့ဒီတောင်းရဲ့ပုံစံတူတောင်းတစ်မျိုးကိုတစ်ဖက်ပုံစံတူဆောက်ဝိုင်းဖြစ်နောက်ထပ်ဒီစဝိုင်းထဲမှာပဲဆွဲထားတယ်ဆိုရင်ဆွဲထားတဲ့ပမာဏတူလို့ရှိရင်ဒီမှာရှိတဲ့အကွဒီရဲ့သူ့ရဲ့ဘယ်လိုခေါ်မလဲအဝန်းပိုင်းလေးပေါ့နော် arc လေးကအတူတူပဲဖြစ်တယ်ပေါ့ဒီအချက်လေးကလည်းဒါလက်ခံစရာဟိုကြီးလိုက်တာနဲ့ဟိုပေါ့နော်ခံစားလို့ရတဲ့အပုံစံမျိုးရှိတယ်ဘာလို့လဲဆိုတော့စဉ်းစားကြည့်လိုက်တာပီဇာတစ်ချက်လို့စဉ်းစားလို့ရှိရင်ပီဇာရဲ့ဟားတဲ့လီးတဲ့တောင်းလေးကဒီလောက်လီးလို့ရှိရင်ဒီရဲ့ဘေးနာကစားရတဲ့အနာသားတွေလည်းတောင်းတောင်းနဲ့အတူတူပဲဖြစ်မှာပေါ့နော်ဒီအချက်လေးကိုပြောတာဖြစ်ပါတယ်ဒါလေးကအမြင်တာပါတယ်ပေါ့နော်နောက်ထပ်တစ်ချက်ကကြတော့နောက်တစ်ချက်လည်းအဲ့ပုံစံတိုင်းပဲပီဇာလီးတာကိုပုံစံအဲ့လိုဒေါင်းနဲ့မလီးပဲနဲ့ဒီအလျားလိုက်လီးမယ်ပေါ့နော်အလျားလိုက်ဒါ cut ပေါ့ cut လို့ခေါ်မှာပေါ့နော်လေကျိုးနဲ့ဖြတ်လိုက်တယ်ဆိုရင်အဲ့ဒီလေကျိုးကောက်ဝဲတူလို့ရှိရင်ဒီမှာလည်းပဲစားရတဲ့ဒီပမာဏဘေးနာဟိုစားရတဲ့ပမာဏအတူတူပဲပေါ့နော်ပြောချင်တာဒီ egg length ကအတူတူပဲဖြစ်နေမယ်ပေါ့ဒါကဒုတိယတစ်ခုဖြစ်မယ်နောက်တစ်ခုထပ်မံ့ရမှာကကြတော့ကဲနောက်တစ်ခုဒီဟာလေးကတော့ပုံလေးဆွဲပြမယ်ဒီကောင်းလေးကဆောင်းဝိုင်းတစ်ခုရှိတယ်ဆောင်းဝိုင်းတစ်ခုရှိတယ်ပြီးတော့ဘဟိုကနေမှအဲဒီလေးကျိုးတစ်ခုရှိမယ်လေးကျိုးဆိုတာကတိုက်ရအမတ်နှစ်ခုယူပြီးတော့ဆက်လိုက်ဆောင်းဝိုင်းပေါ်မှာဒီမတ်နဲ့ဒီမတ်ကိုပဲဆက်ဆက်ပေါ့နော်ဝေးဆက်ဆက်နီးနီးလေးဆက်ဆက်ဒီနောက်ပဲဆက်လိုက်တော့မယ်ဆက်လိုက်လို့ရှိရင်ဖြစ်လာတဲ့ဒီရဲ့ဟာရလေးကျိုးပေါ့ cot လို့ခေါ်မှာပေါ့နော်ဒီ cot ပေါ်ကိုဒီရဲ့ radius က radius တောင်ပြန်နေ center ကနေမှ90 degree ကြောင်းဆွဲလို့ရှိရင်
60 degree จ่องซวยเลยสิดีนึกคู่ก็ถั่วไปไงสรไอ้เฉ็ดนี้ป่ะเนาะเอ้อไอ้เหล่าမျိုးပဲดีเอ3แกนนี้ป่ะตรงนึกคู่มาตั้วแล้วซวยไล่ได้3แกนนี้ดิเลยไปบาเลยเปียสอไอโซไอโซซิลเลชั่นน่ะนานอยู่3แกนนี้ขึ้นมาป่ะเนาะดีไอ้เฉ็ดนี้ขึ้นได้เอ้อสรดีเอ 3 cm อัตตุรูเว้ဖြစ်တယ်ဗောလीเนาะဒါဆိုက်ကတစ်ခုမှာဖြစ်စေပုံစံတူဆိုက်ကမှာဖြစ်စေဒါလေးအကြောင်းဝင်နေဗောเนาะဒါကတော့ဒါ ใจเดนอัมมันนคูเซอะไรดิคอดเปนอกถ้าเจนเนนอกถ้าอัมมันนคูก่อนเนาะใจอัมมันนคูเซมเดี๋ยวเลยคอดเปบ่เนาะดิโลเลซะไล่มั้ยดิคอดนคูดิဖြတ်ပြီဆိုရင်ตัวบาดิตูแล้วဆိုအချိုးတူကြတာဗောเนาะပထမအောင်ဆုံးဒီရဲ့ဒီကနေဒီ ยาละเรอโชดีบาเนตัตตุบาเลยสรอดีเยดีกะนี่ดีทีเหมี่ยวละเนดีบักกะดีกะนี่ดีทีเหมี่ยวละกาดาดีบักกะสีสรดีบักกะดีเว้ท่าวะเนาะซีเยดีเยเหมี่ยวละเนตั้วปรมาดูเรดะดาเลยละตอตอลีรอโหทูซันเนหาเว้บ่เนาะอะมันไนรอเดี๋ยวซิมิลาริตี้กะนี่ဖြစ်ตัวราตริกันดีกะนี่ดีเอาซัดไล่เลยရှင်ตัวโหบักกะဖြစ်ละเรตริกันเนดีบักกะဖြစ်ละเรตริกันดีอ๋อทะตะดันดูเรบ่เนาะตะดันดูเรคาจะรอ similarity ရဲ့ကုန်တက်တီးအရာဒီရဲ့ဟိုCO ဘီနဲ့စားပါတော့အနာနှစ်ခုရဲ့အချိုးဒီ AO ဒီနဲ့စားလိုက်လို့ရှင်ဖြစ်လာတဲ့အချိုးနဲ့တူတူပဲဆိုတော့ဟိုဘက်ဒီဘက်ဖြတ်မြောက်လိုက်တာပေါ့နော်အဲ့ဒါကြတော့ဒီရဲ့ပုံတွေနီးလေးထွက်လာတာပေါ့နော်လောဆယ်တော့အဲ့ဒီဖြတ်မြောက်တဲ့ဟာလေးတွေဟိုခဏဖယ်ထားအောင်မယ်ပေါ့နော်လောဆယ်ပုံတွေနီးလေးဒါလေးမှတ်ထားလို့ရတယ်ပေါ့နော်ဒါပထမအောင်ဆုံ
ဒုတိယတစ်ခုကကြတော့တော့တူကအထဲထဲမှာဖြတ်တာပေါ့ဒီရဲ့ဖြတ်မှတ်ကအထဲထဲမှာဖြတ်တူကကြောင့်အပြင်ဘက်ကနေဖြတ်မှာပေါ့နော်အပြင်ဘက်ကနေဖြတ်တော့သူက secant ဖြစ်သွားတာပေါ့နော် secant ဆိုတော့စွမ်းနာရောငါလိုမျိုးပဲအမတ်နှစ်ခုကိုအမတ်နှစ်ခုကိုဖြတ်သွားပြီအပြင်ဘက်တီကိုထပ်ဆွဲတာပေါ့နော်ပြီးတော့နောက်ထပ်အမတ်နှစ်ခုဖြတ်တယ်ပြင်ဘက်တီတွားပြီးတော့မှဆွဲလိုက်တယ်ဆွဲလိုက်လို့ရှိရင်သူ့ရဲ့ဟာကြတော့အပြင်ဘက်ကနေအချိုးယူရတာပေါ့နော်ဒီအမတ်တစ်ခုကနေပဲ point တစ်ခုကိုအချိုးဆယူမယ်တက်မှတ်ပေါ့နော်ဒါ A လို့ပဲသဘောထားလိုက်မယ်အဲ့ A ရဲ့အဲ့ဒီအမတ်ကနေပဲဒီတိပေါ့ဒီတိအချိုးလေးပြန်ယူမယ်ဒါလေးကကြတော့ B ပေါ့အဲ့ A နဲ့ B နဲ့မြောက်လိုက်ချင်းစွမ်းနာတော့ငါအမတ်နဲ့ကြည့်လို့ရှင်လဲပဲဒီရဲ့သူတို့စုံမတ်ကနေအဲဒီရဲ့အမတ်၄မတ်စီထွက်တာပေါ့ဒီတမတ်စီထွက်တယ်ဒီတမတ်စီထွက်တယ်ဒီမှာလည်းပဲအတူတူပဲပေါ့နော်စုံမတ်ကနေမှဒီအမတ်ကိုတမတ်ထွက်တယ်ပြီးတော့ဒီဘက်ကိုထွက်တယ်နှစ်ခုရှိရပေါ့နော်အဲ့ဒီဟာကဘာနဲ့တတ်တူရလဲဆိုတော့ဒီဘက်ကနေအဲ့ဒီအမတ်ကနေဒီအမတ်ကိုထွက်လို့ရှင် C ပဲပြောရအောင်အဲ့ဒီ C နဲ့ဒီကနေဒီဘက်ကိုထွက်တာက D ပေါ့နော်အဲ့ဒီ D နဲ့အတော့တွားပြီးတော့မြောက်ချင်တဲ့တူတာပေါ့နော်ဒါလေးကလည်းပဲပုံမှန်အားဖြင့်ဆိုရင်ကတော်လေးထူးဆန်းတဲ့ theorem လေးတစ်ခုပဲပေါ့နော်အမှန်တိုင်းတော့သူကဆက်ချလိုက်လို့ရှင်ဒီကတိကံလေးလေးဆက်ချလိုက်ပေါ့နော်ပုံမှန်ဆိုရင်ဘယ်ရဖြစ်လာလဲဆိုရင်ကနေတော့ပြောလိုက်မယ်ဒီနှစ်ခုဆက်လိုက်မယ်ဒီနှစ်ခုဆက်လိုက်မယ်ဆိုရင်ဒီဖြစ်လာတဲ့တတိကံကြီးတွေကဒီတောင်းနဲ့ဒီဘက်တောင်းနဲ့ကတူတယ်ဘာကြောင့်လဲဆိုတော့ဟိုအပေါ်မှာတတိဆက်ဆက်ချက်တွေအရာပေါ့နော်ဒီ alternate segment theorem တို့အဲ့ဒီရဲ့အရာကဒီနှစ်ခုကလည်းတူပြန်ရောဒီနှစ်ခုကလည်းတူရဆိုတော့ဒီတတိကံနှစ်ခုဒီဟိုတရန်တူတဲ့တတိကံကြီးဖြစ်တာပေါ့နော်ဒါဆိုတော့ဒီအနားကိုဒီဘက်ကဒီအနားနဲ့စားခြင်းဒီစီအနားကိုဘီအနားနဲ့စားခြင်းနဲ့ ratio ယူလိုက်လို့ရှိရင်ပြီးပြန်ဖြတ်မြောက်လိုက်လို့ရှိရင်ဒီရဲ့ similarity ကုန်တတိယဒီရဲ့တန်ဖိုးလေးရတာပေါ့နော်အဲဆိုတော့တန်ဖိုးလေးရတာ၄ခဏထောင်းလောလောဆယ်ဒီရဲ့အချိုးလေးတူတဲ့ဟာလေးကိုမှတ်ထားလိုက်ရမယ်ပေါ့နော်အဲ့ဒါကဘာကိုပြောရလဲဆိုရင်second segment theorem ကပြောပြပေးတာဖြစ်တယ်ပေါ့လीနော်တတိယတစ်ခုကတော့second tangent segment တိရတယ် second tangent segment ကတော့ဒါစာရတာရှည်တာပုံရတော့ဒီအမတ်နှစ်ခုတောင်ဒီတူညီတဲ့အမတ်နှစ်ခုတောင်တနေရာမှာပဲသွားပြီးတော့မှထီးတဲ့ဟောတန်ဖိုးလေးဖြစ်ခဲ့တယ်ဆိုရင်ပေါ့နော်
So wine taku shi de. Ametaku ani. Taku aro secant. Ta secant so amen taku piam. Taku aro tangent mon. Tangent zero di line to line mo to abro mati le me tangent. Ra so yin. Sana ronga jo di amma go taka yu re. E na te tamma go taka yu re. B phe yu ra won. Di ma ro A ben taka yu ra phe de de jo mlo. Di ani di di di. Kwa we A lo be pyo la ya mon. A na tak di. Pane ta dura le so ro. Diani DT lalo shen yin. Diani DT ga, palai baro, siwa, kanawa do siwa no. Si ye, diani DT, miaula ga, aqua wea di beta baro no. I see ye, di ye, miaula ne tabiro durawa no. Etali, talio pura pipare. Di matadome mia ga, diani DT o dilo tabiro ma yuta jarabo no. Araliaro di, oh, mada de hali pite bori no. Get as you know, the saga diurani alonga. Along a BB bono, the size per mazoin, the alide, she may bono, would psycho or dojo, my mapling and matare video lip your part. Alome, Jordan, the Ashiris, you know, now with people on my mavane. Jesus de Mar, Alome.